ဥရဒမအထွေထွေအတွင်းဦးချုပ်ဟောင်းမစ္စတာဘန်ကီမွန်ကနေပြီးတော့သွားတယ်ဆိုရယ်သတင်းတွေထွက်လာတယ်ပေါ့ဒါကတော့စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ရဲ့ဖိတ်ကြားချက်အရသွားတယ်ဆိုတာလည်းတွေ့ရတယ်ဒီခီးစဉ်ကတော့ဘာမှထူးထူးထွေထွေမျော်လင့်စရာမရှိဘူးလို့ထင်တယ်ဘာကြောင့်လဲဆိုတော့ဒီစစ်ကောင်စီကညှိနှိုင်းဆွေးနွေးဖို့ဒီအကြမ်းဖက်မှုကိုရက်ဆဲဖို့အတွက်ဆန္ဒလုံးဝမရှိဘူးဆိုတာအတိအလင်းပြသပြီးအချိန်ချင်းပြသပြီးဖြစ်တယ်လေဘန်ကူးမလာခင်လေးတင်မယ်။စကိုင်းတိုင်းဗစီကြီးကြီးရောမှာဒီလေပြန်တိုက်လေပြန်นี่တိုက်ခိုက်ရဟင်နေနဲ့ရွာသားတွေအရက်သားတွေကိုတတ်ဖြတ်လို့မြမသမိုင်းမှာပေါ့နော်အစုလိုက်ပြန်လာတတ်တော့ဒီစစ်ကောင်စီအာဏာသိမ်းမှုကြိုးစားတဲ့နှစ်တာကာလအတွင်းမှာအများဆုံးပြည်သူလူထုတွေအရက်သားပြည်သူလူထုတွေအများဆုံးတည်တဲ့ရဲရဲဆက်ဆက်လုသွားတဲ့အချိန်ဘာမှမကြောက်ဘူး။ဆိုအဲ့လိုမျိုးအကြမ်းဖက်မှုတွေထက်စစ်တိုးတိုးပြီးတော့ဂျနီဗာကွန်ဗင်းရှင်းနိုင်ငံတကာဥပဒေတွေအားလုံးမျက်ကွယ်ပြုပြီးတော့အရက်သားတွေတပ်ဖြတ်နေတဲ့အချိန်မှာပိုအမြင့်ဆုံးအချိန်တပ်ဖြတ်နေတဲ့အချိန်မှာဒီဘန်ကီမွန်ကမလုပ်ပြီးလို့ရမလဲဆိုတော့မေးခွန်းထုတ်စရာပေါ့နော်။နောက်တစ်ခုကကြတော့ဒီအချိန်ကသွားဖို့တင့်တော်တဲ့အချိန်လားဆိုတော့မေးခွန်းထုတ်စရာပဲ။နောက်တစ်ခုကကြတော့ဒီကျွန်တော်တို့ကုလသမဂ္ဂရောအာဆီယံရောအတိအလင်းပြောကြားတာလားမြန်မာနိုင်ငံရဲ့မြန်မာပြည်သူလူထုရဲ့ဆန္ဒကိုလေးစားဖို့ဆန္ဒနဲ့ကန့်ညွတ်တဲ့အဖြစ်ပေါ်ဖို့ကြိုးစားမယ်ဆိုတော့မစ္စတာဘန်ကူမွန်အနေနဲ့မြန်မာပြည်သူလူထုရဲ့ဆန္ဒကိုနော် respect the words of people of Myanmar ပေါ့နော်အဲ့ဒီအချက်ကိုသတိထားသင့်တယ်ဆိုတော့လည်းကျွန်တော်ပြောကြားခြင်းပဲပေါ့နော်မစ္စတာဘန်ကူမွန်လာပြီးတော့စစ်ကောင်းဆောင်မင်းအောင်လှိုင်ကိုနောက်ထောင်းချလို့ရမယ်လို့ထင်လားဆိုတဲ့ဟာမေးဖို့ထုတ်စရာပဲပေါ့နော်နောက်မစ္စတာဘန်ကူမွန်ကတော့မြန်မာနိုင်ငံမှာအစဉ်လာရသူဟောပူညီပေးခဲ့တာရှိပါတယ်ဒီဆိုင်ကလုန်းနာဂတ်စ်တုန်းကဆိုရင်လည်း humanitarian assistance တွေပေးဖို့အတွက်သူเจ้าဝင်ဖြစ်ဟောလောက်ကပူညီပေးခဲ့တယ်နောက်ပြီးတော့ NCA ထိုးတဲ့ကျမလည်းသူအနေနဲ့တပ်တွေအနေနဲ့လက်မှတ်ထိုးတယ်ဆိုတဲ့ဟာတွေရှိခဲ့တယ်ပေါ့နောက်စစ်ကောင်စီကအာဏာသိမ်းမှုကြိုးစားတဲ့နှစ်ကျော်ကာလအတွင်းမှာတော့နှစ်နှစ်အတိပါပေါ့နော်ဒီမြန်မာနိုင်ငံကိုလာဖို့အတွက်သူတောင်းဆိုတယ်ဒီစစ်အာဏာသိမ်းမှုကြိုးစားတာကိုသူခြုံချတယ်ပြောတယ်ဒါပေမဲ့စစ်ကောင်စီကသဘောမတူတော့သူမလာနိုင်တော့နှစ်နှစ်ပေါ့လူငယ်နှစ်နှစ်တုန်းကသူမခေါ်ဘဲနဲ့အခုချိန်မှာတောင်းခေါ်တာလဲဆိုတော့လေမေခွန်းထုတ်စရာပေါ့နော်အဲ့တော့အချုပ်ကြီးပြောရရင်တော့မင်းအောင်လှိုင်ရဲ့စစ်ကောင်စီကဒီအကြမ်းဖက်မှုတွေကိုရပ်တည်ဖို့အတွက်ဆန္ဒရှိအောင်မဟုတ်ဘူးသူတို့မှာအကျပ်အတည်နောက်ဆုံးမတက်တာတဲ့အချိန်မှာထွက်ပေါက်ရှာကောင်းရှာမယ်အခုချိန်ကတော့သူတို့အနေနဲ့ propaganda ဒီမဟုတ်မမှန်ဝါဒဖြန့်ရှိတဲ့အခါမှာဒီဖိုတိုအော့ပြဖို့အတွက်ကြိုးစားတာတစ်ခုရယ်နောက်ပြီးတော့သူတို့ရဲ့ road map ဆိုတဲ့ဟာကိုရောင်းဖို့အတွက်ကြိုးစားတာတစ်ခုရယ်ဖြစ်နိုင်ရပေါ့နော်နောက်ပြီးတော့ဘန်ကီမိုးနိုင်ငံတကာကိုပြောနေတဲ့နော်နိုင်ငံရေးကျင်းသားတွေဒေါ်အောင်ဆန်းစုကြည်ကိုလှုပ်ဖို့ဆိုတဲ့ဟာလေးအဲ့မှာဒေါ်အောင်ဆန်းစုကြည်နဲ့တော့သူတွေ့ခင်မရပဲပြန်သွားတယ်လို့ကြားရတယ်ပေါ့နော်အဲ့တော့ခြုံပြီးပြောရရင်တော့သူသွားတဲ့အချိန်ဟာတင့်တော်တဲ့အချိန်ဟုတ်ရဲ့လားနောက်တစ်ခုကမြန်မာပြည်သူတို့ရဲ့ဆန္ဒနဲ့ကန့်ညီတဲ့အော်ဖြစ်လာနောက်ပြီးတော့ပြည်သူလူထုရဲ့ကိုယ်စားလှယ်ပြည်သူလူထုရဲ့တရားဝင်ကိုယ်စားလှယ်ဖြစ်တဲ့ကျွန်တော်တို့ NGO အစိုးရနဲ့လည်းပြုတင်ပြောသွားတာလည်းမရှိဘူးအခုလက်ရှိကုလသမဂ္ဂထွေထွေတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ်ရောနောက်အာဆီယံကရောပြောထားတဲ့အခါပေါ့နော် stakeholder တွေအကုန်လုံးနဲ့ပြည့်စုံဖို့ဆိုတာ engage လုပ်ဖို့ဆိုတဲ့ဟာအဲ့ဒီဟာဘယ်ရောက်နေလဲအဲ့ဒီဟာလည်းလေးစားဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ NGO အစိုးရနဲ့လည်းတိုင်တိုင်ပြင်ပြင်မရှိဘူးသူလုံးမဲ့ဟာကိုရှုပ်ရှုပ်ဖို့နဲ့ရောက်တဲ့အချိန်မှပဲရောက်တဲ့အခုထိတောင်မှတရားဝင်ထုတ်ပြန်ချက်မရှိသေးဘူးပေါ့နော်တောင်ကိုရီးယားအစိုးရလည်းပြောတယ်သူတို့နဲ့မဆိုင်ဘူးဆိုတာပြောတယ် The Elder Group ကလည်းအခုထိတော့တရားဝင်မထုတ်သေးဘူးပေါ့နော်သူ့တော့ပုဂ္ဂိုလ်ကြီးအရာသူ့အနေနဲ့ဆန္ဒအမှန်ဆန္ဒဒီစစ်မှန်တဲ့ဆန္ဒရှိမယ်လို့မျှော်လင့်ပါတယ်ယုံကြည်ပါတယ်ဒါပေမဲ့လုံခြုံဆောင်ရွက်ချက်ကအချိန်တိုင်မီဟုတ်ရလားနောက်ပြီးတော့စစ်ကောင်စီကိုသူတို့အဲ့ဒီဟာကို legitimacy နဲ့အသုံးချဖို့အတွက်အခွင့်အရေးပေးသူလို့ဖြစ်သွားတော့အဲ့လိုမျိုးတွေသုံးသက်တဲ့ပေါ့နော်အဲဒီသူ့အနေနဲ့သူ့ရဲ့စွမ်းဆောင်ရည်သူ့ရဲ့ဟာလုံခြုံချက်နဲ့မြန်မာနိုင်ငံမြန်မာပြည်သူလူထုတွေအတွက်ကောင်းတဲ့ရလဒ်တစ်ခုဖြစ်လာခဲ့ရင်တော့အင်မတန်မှဟာချီးကျူးဖို့ကောင်းပါလေဖြစ်လာမယ်လို့တော့မထင်ဘူးပေါ့နော်ဘာကြောင့်လဲဆိုတော့စစ်ကောင်စီရဲ့လုံဆောင်ချက်တွေကသူတို့နားလည်တာအင်အားပဲနားလည်တာအဲ့တော့အင်အားနဲ့ဖိအားပေးရမယ်တညီတညွတ်တည်းဖိအားပေးရမယ်သူတို့ဒါမှသူတို့ရဲ့အကြမ်းဖက်ပြည်သူတွေပေါ်မှာအကြမ်းဖက်မှုတွေရပ်နေပေါ့နော်အဲ့တော့ Mr. Ban Ki-moon အနေနဲ့ဒီရှေ့ဆက်ပြီးတော့မြန်မာပြည်သူလူထုရဲ့
မြန်မာနိုင်ငံအတွက်ကူညီပေးမယ်ဆိုရင်မြန်မာပြည်သူ့ရဲ့စစ်မှန်တဲ့ဆန္ဒကိုဒါနားလည်အောင်ကြည့်ပြီးတော့အကြမ်းဖက်စစ်ကောင်စီကို PRP ခြင်းအဖြစ်ကူညီပေးနိုင်တယ်ကျွန်တော်တို့ NUG အစိုးရနဲ့အခြားအားလုံး stakeholder တွေပြည်ဆောင်ဆွေးနွေးခြင်းအဖြစ်ဒီမြန်မာပြည်သူ့ရဲ့ဆန္ဒအမှန်ဖြစ်အောင်ကူညီပေးနိုင်တယ်ဆိုတော့ကျွန်တော်ထပ်သွေးပြောကြချင်ပါတယ်ကျေးဇူးပါ